အခုတင်ဆက်ပေးမယ့်သတင်းကတော့ပြည်ရင်းငြိမ်းချမ်းရေးလုပ်ငန်းတွေအတွက်ပြည်သူ့ဘဏ္ဍာငွေတွေကိုသုံးစွဲမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြည်ရင်းငြိမ်းချမ်းရေးလုပ်ငန်းတွေကိုပြည်သူ့ဘဏ္ဍာငွေတွေကိုသုံးစွဲဆောင်ရွက်သွားမယ်လို့ဇွန်လတည့်နေ့ကပြုလုပ်ခဲ့တဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးမှာဆုံးဖြတ်ချက်ချခဲ့ကြောင်းပြည
ဒီကိစ္စမှာငွေကြေးအထောက်အပံ့များလိုအပ်မှာဖြစ်ပေမဲ့ပြည်ပအကွင့်ကြီးကိုမျှော်လင့်မနေဘဲပြည်သူဗန်နာငွေနဲ့သာအကောင့်ထယ်ဖော်ဖို့ဆုံးဖြတ်ခဲ့တယ်လို့သူရအောင်ရှင်မန်ကပြောကြားခဲ့ပါတယ်။ အဆိုပါငွေတွေဟာတမရဦးသိန်းဆိုင်ရဲ့အထူးသုံးဆွဲဖို့တတ်မှတ်ပေးထားတဲ့ဗတ်ဂျက်မှာပြည်တွင်းငြိမ်းချမ်းရေးဖော်ဆောင်မှုအတွက်ခေါင်းစဉ်တစ်ခုအနေနဲ့ပါဝင်ပြီးဖြစ်တာကြောင့်ရင်းထဲမှသုံးဆွဲသွားမှာဖြစ်တယ်လို့သူရအောင်ရှင်မန်ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီကိုနိုင်ငံတော်တမရဒုတိယတမရနှစ်ဦးပြည်သူ့လွှတ်တော်ဥက္ကဋ္ဌအမျ
ါတယ်ရှင်။